ါပါရှင်မင်္ဂလာပါညညတော်တိုင်းရင်းသားလူမျိုးများ Federal Council UNFC အဖွဲ့ရဲ့ခေါင်းဆောင်တွေကိုထိုင်းနိုင်ငံကျင်းပမြို့မှာကျင်းပခဲ့တဲ့ဒုတိယကြိမ်ကြီးလက္ခဏာကနေအသက်ပြန်လည်ရွေးချယ်လိုက်ကြပါတယ်ကရင်ပြည်နယ်ထဲမှာတပ်သိမ်းလဲရမြေတွေကိုပြည်နယ်လဲရမြေစီမံခန့်ခွဲမှုကော်မတီကမူလပိုင်ရှင်စီပြန်ပေးလိုက်ပြီဖြစ်ပေမဲ့လက်ရှိအချိန်ထိပြန်လည်လုပ်ပိုင်ခွင့်မရရှိသေးဘူးလို့လယ်ဓမ္မတွေကပြောပါတယ်။ရခိုင်ပြည်ကျောင်းသားတပ်မကတခုပေါ်ပေါ်လာနိုင်ဖို့နဲ့ရခိုင်တပ်ကတို့ကျောင်းသူကျောင်းသားတွေအချင်းချင်းကူညီနိုင်ဖို့အတွက်စစ်တွေတပ်ကတို့မှပထမအဆုံးချိန်တွေ့ဆုံဆွေးနွေးပွဲတခုပြုလုပ်ခဲ့ကြပါတယ်။ညညတော်တိုင်းရင်းသားလူမျိုးများ Federal Council UNFC အဖွဲ့ရဲ့အကောင်ဆောင်မှုကိုဇွန်လ26ရက်နေ့ကအသစ်ပြန်လည်ရွေးချယ်ခဲ့ကြပါတယ်။ထိုင်းနိုင်ငံကျင်းပမြို့မှာဇွန်လ20ကစတင်ကျင်းပခဲ့တဲ့တိုင်းရင်းသားလက်နက်ကိုင်တော်လှန်ရေးတပ်ပေါင်းစုအဖွဲ့တစ်ဖွဲ့ဖြစ်တဲ့ညညတော်တိုင်းရင်းသားလူမျိုးများ Federal Council UNFC အဖွဲ့ရဲ့ဒုတိယအကြိမ်ကြီးလာခံမှာလက်ရှိနိုင်ငံရေးစီရင်အခြေအနေတွေနဲ့ငြိမ်းချမ်းရေးအခြေအနေတွေကိုဆွေးနွေးသုံးသပ်ခဲ့ကြပြီးနောက်ရှေ့လုပ်ငန်းစဉ်တွေဆက်လက်အကောင့်ထည့်ဖော်နိုင်ဖို့ခေါင်းဆောင်တစ်တွေပြန်လည်ရွေးချယ်ခဲ့ကြတာဖြစ်ပါတယ်။ UNFC အကွက်ထအဖြစ်မွန်ပြည်သက်ပါတီ NMSP မှနိုင်ဟန်တာဒုအကွက်ထအဖြစ်ရခိုင်မျိုးသားကောင်စီ ANC မှဒေါက်တာခင်မောင်အထွေထွေအတွင်းရေးမှုအဖြစ်ကရင်နီအမျိုးသားတိုးတက်ရေးပါတီ KNPP မှခူးဦးရယ်တွက်ဖက်အထွေထွေအတွင်းရေးမှုတိအဖြစ်ရှမ်းပြည်တိုးတက်ရေးပါတီ SSPP မှပုံမှုကြီးစေဦးတွက်ဖက်အထွေထွေအတွင်းရေးမှုနှင့်အဖြစ်လာဟုဒီမိုကရက်တစ် CEO LGU မှပုံမှုကြီးဆော်လမွန်တို့ကိုရွေးချယ်ခဲ့ကြတာပါဘဟုအလုံးမှုဆောင်ကော်မတီဝင်အဖြစ်ပေါ်ချုပ်ပြီးထူးနိုင်အောင်မငေးဦးထွန်းစော်နဲ့ပုံမှုကြီးမင်းထွန်းတို့ကိုရွေးချယ်ခဲ့ကြပါတယ်တက်ဆက်ထဲမှာပဲနိုင်ငံရေးမူပေါင်းပြင်ဆင်သွားဖို့နဲ့ပြည်ထောင်စုမှခွဲထွက်ခွင့်ဆိုင်ရာမူကိစ္စတွေနဲ့ပတ်သက်လို့တာနိုင်ငံလုံးပြစ်ခတ်တက်ခတ်မှုရက်စဲရေးတဘောတူစာချုပ် NCA လက်မှတ်ရေးထိုးထားတဲ့တိုင်းရင်းသားလက်နက်ကင်တော်လှန်ရေးအဖွဲ့အစည်းတွေကအစည်းအဝေးတစ်ရက်ကိုကျင်းပခဲ့ပါတယ် NCA ထဲမှာပါတဲ့ပြဋ္ဌာန်းချက်တွေကိုအတိတ်ပဲဖွင့်ဆိုတဲ့အခါမှာမိမိနားလည်လို့ထင်မြင်ပြောဆိုမှုတွေရှိနေတဲ့အတွက်ကွာဟမှုတွေဖြစ်လာတာကြောင့်ချင်းပိုင်မှာကျင်းပတဲ့အဲ့ဒီအစည်းအဝေးမှာစာတမ်းတစ်ခုပြန်ပြုစုပြီးအစိုးရနဲ့တက်မတော်ကိုပြန်လည်ညှိနှိုင်းနိုင်ဖို့ဆုံးဖြတ်သွားမှာဖြစ်တယ်လို့အစည်းအဝေးတက်ရောက်လာတဲ့ခေါင်းဆောင်တွေကပြောပါတယ်အဓိကတော့27ရာစုပင်လုံးနောက်ဆုံးပွဲကိုသင်ရသားယူတာပေါ့အဲ့ဒီပွဲမှာဂျာတယ်မှာအလုံးဂျာတယ်မှာမကြသေးတဲ့ဥပမာခွဲထွက်ပိုင်ခွဲနော်ဒီတော့ခါမှမခွဲထွက်ရဆိုတဲ့ကိစ္စကိုပေါ်ထားမလဲပေါ့နော်ဘယ်လိုပုံစံမျိုးဖြစ်နိုင်လဲဘယ်လိုပုံစံမဖြစ်နိုင်ဘူးဘယ်လိုပုံစံပဲဖြစ်ဖြစ်လုံးဝလက်မခံဘူးစသည်ဖြစ်မော်လေအဲ့ဒီပုံမှာပေါ်ထားယူဖို့လိုတယ်အမှုတစ်ခုချပေးလိုက်ဒါတော့နောက်ဘယ်တော့မှပြည်တယ်တော့ကိုင်ဘူးNCA တနင်္ဂနွေလုံးပြစ်ခတ်တက်ခတ်မှုရက်စဲရေးတဘောတူစာချုပ်လက်မှတ်ရေးထိုးထားကြတဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့ရှစ်ဖွဲ့ကတိုင်းရင်းသားလက်နက်ကိုင်တော်လှန်ရေးအဖွဲ့စီများငြိမ်းချမ်းရေးလုပ်ငန်းစဉ်ဦးဆောင်အဖွဲ့ PPSD အဖွဲ့ဝင်ထိပ်တီးခေါင်းဆောင်တွေဟာဇွန်လ28ရက်နေ့ကစပြီးဇွန်လလ3ရက်နေ့အထိကျင်းပမြို့ Holiday Garden Hotel မှာမျက်နှာစုံညီအစည်းအဝေးကျင်းပခဲ့တာဖြစ်ပါတယ်ရှမ်းပြည်နယ်ထဲကမူဆယ်မြို့နယ်မဟီရိုကျေးရွာအုပ်စုမှရှိတဲ့မနောက်ကိုရွာရဲ့ကတိုးစိတ်ကိုချုပ်ကင်ဖို့နှံခမ်းမြို့မှပြည်သူစစ်နဲ့ရွာသားတို့ဆွေးနွေးညှိနှိုင်းတာမအောင်မြင်သေးတဲ့အတွက်အလုံးကမဆရာသေးဘူးလို့ပြောပါရယ်။ဘယ်နှဝလိုက်ညွန်းမခန္တီဟောလမန်ချစ်စ်ဘောနောဟုတ်စ်ဇေကောလိုက်တော့ပါကတိုးစိတ်ကနေရလာတဲ့အမြတ်ကိုပြည်သူစစ်ဘက်က60ရာခိုင်နှုန်းယူပြီးရွာကို40ရာခိုင်နှုန်းပေးမယ်လို့ပြောတယ်။ရွာသားတွေကသဘောမတူဘူး။ဘာကြောင့်လဲဆိုတော့ဒီကတိုးစိတ်ဖြစ်လာဖို့လမ်းတွေလုပ်ဖို့ရွာသားတွေကအချင်းချင်းပတ်စံကောက်ပြီးတိစောက်ခဲ့တယ်။အခုဆိုရင်လမ်းတွေလည်းကောင်းလာပြီးပြည်သူစစ်ကဘာမှမရင်းရပဲဒီတိုင်အကျိုးမြတ်လာခံစားမယ်ဆိုတော့ရွာသားတွေကသဘောမတူနိုင်ဘူး။ဇွန်လ27ရက်နေ့ကမနောက်ကတိုးစိတ်မှာထိမ့်ထိမ့်ချုပ်ကင်ဖို့မြို့မပြည်သူစစ်ကပြင်ဆင်စခန်းချနေတဲ့အပေါ်ရွာသားတွေကသဘောမတူညီသေးတဲ့အတွက်နှစ်ဖက်တင်းမာမှုတွေဖြစ်ခဲ့ပါတယ်။မြို့မပြည်သူစစ်ကဆောက်ဆိုင်ဆံပြောပြတာကတော့ကျွန်တော်တို့လေလံဆွဲပြီးတရားဝင်အနိုင်ရထားတာဒေသခံလူထုကနားလည်ပြီးနှစ်ဦးနှစ်ဖက်အလုပ်လုပ်ရတာအဆင်ပြေလွယ်ကူဖို့အချင်းချင်းဆွေးနွေးဖြစ်ခဲ့တယ်။ဒေသခံဘက်ကသဘောမတူဘူး။ကျွန်တော်တို့အမှန်ဆိုအပီလာကတည်းကအလုပ်ဆားရမှာအခုဆို3လတောင်ရှိလာပြီးအလုပ်မဆနိုင်သေးဘူး။လုပ်ငန်းမဆနိုင်သေးလို့ကျွန်တော်တို့အပြစ်ဖြစ်အောင်မယ်လို့တယ်လီဖုန်းနဲ့ပြောပါတယ်။မနောက်ကဂရုစိတ်ကိုချုပ်ကင်ဖို့အတွက်မူဆယ်မြို့နယ်စီပင်ကနေလီလန်ဆွဲဖို့တင်တာခေါ်ယူခဲ့ပါတယ်ပြီးခဲ့တဲ့ဖေဖော်ဝါရီလကဒီနာတွင်လူထုနဲ့ဒေါနတ်ရွှေမုံနမယ်နဲ့မြို့မပြည်သူစစ်တပ်ဖွဲ့တို့ကလီလန်ဆွဲပြန်ခဲ့ကြပါတယ်နှခမ်းမြို့မပြည်သူစစ်ဖက်ကလီလန်ဈေးကျပ်95ဒိန်းနဲ့အနိုင်ရခဲ့ပါတယ်
Manago Guruse go, Yadari Gura, and Tencho Kailara, Nepanshise Jovi, Lupio Bare, Manago Guruse ha, Musene, Mehru go set with Hare Guruse Pipare. Who counted Hakachinola Yetamato, Kayeta Yen Sale, Liro Lango, Asoya Tamatoga, Tosis in Nichiha, Eddie Didago, Somolo, a season Pitao, Kachia Yapa, Poesi Rene, Nanga Yepati Pupa, and Puerta Piovari. ยะนเดฮูกงปามะสิงมะกะกะสัตตะบะจันกออะกูฮูกงฤดาไตเบกะชินชินเลเบยูซะนากอมนีกะเอริฤดามาตัยนาเดมีเอกะตั้งฉิชิเดเอรากูตรุกองกองกองเทมะพอนายเตบูเอริมีอาฤด้วยฤดากันฤโกตรุอะกูมองทุไลชินเดตะชานีลัมชิรอสิระโกอะทงปิบีจันรุมีอาฤโกนีวิรอโพซวยาเนไซเนตูฤโกเนียชะเปบูผิดเดพี่รอเตียนซะตะฤโกแล ဟူကောင်းဒေတာထာနေတိုင်းရင်းသားတွေရဲ့မြေယာဧကတိုင်းချီကိုစစ်အစိုးရလက်ထက်2006ခုနှစ်ကဒေတာခံတွေထံကနေတင်ယူပြီးယူဆနာကုမ္ပဏီကိုလုတ်ကန်ခွင့်ပေးခဲ့ပါတယ်။ဒါပေမဲ့ယခုNLD ဟူကောင်းဒေတာKNA တပ်ရင်း25ရှေ့ရွှေမော်ပရင်းမော်မှာတရားမဝင်အလုပ်လုပ်နေသူတွေဇွန်လ25ရက်နောက်ဆုံးထားထွက်ခွာသွားဖို့ဇွန်လ9ရက်နေ့မှာလေရင်ပေါ်ကနေတတိပေးစာဖြန့်ခဲ့ပါတယ်။တရားမဝင်လုပ်ငန်းတွေကြောင့်တဘာဝပတ်ဝန်းကျင်ဂီဟာစနစ်ပျက်စီးကြောင်းလည်းရေးသားထားတယ်လို့ပြောပါတယ်။ ကရင်ပြည်နယ်ထဲမှာတသိန်းလျာမြေတွေကိုပြည်နယ်လျာမြေစီမံခန့်ခွဲမှုကုမ္ပဏီကမူလပိုင်ရှင်စီ2016ခုနှစ်ဇွန်လကတည်းကပြန်ပေးလိုက်ပြီဖြစ်ပေမဲ့လက်ရှိတနှစ်ကျော်လာတဲ့အချိန်ထိအချို့လျာမြေတွေပြန်လည်လုပ်ပိုင်ခွင့်မရရှိသေးဘူးလို့လေသမားကောင်းဆောင်တွေကပြောပါတယ်။ ဒီမြေတွေကကရင်ပြည်နယ်လိုင်းဝဲမြို့နယ်အတွင်းလိုင်းဝဲမြို့ပြင်ကွင်းကစစ်တပ်တင်ထားတဲ့လေမြေတွေဖြစ်ပါတယ်။အစိုးရကတရားဝင်ယာယီလုတ်ပိုင်ခွင့်လက်မှတ်ပြန်လည်ထုတ်ပေးထားပြီဖြစ်ပေမဲ့လေသမားသုံးဦးကဒီလေမြေတွေကိုပြန်လည်လုတ်ကန်ခွင့်မရသေးသလိုပုံစံခုနှစ်ထုတ်ပေးတာကလည်းမရှိသေးဘူးလို့အဲ့ဒီဒေသကလေသမားကောင်းဆောင်တအုပ်ဖြစ်တဲ့နန်းခင်ဆန်းဝေကရင်သတင်းစင်ကိုပြောပါတယ
ါတယ်။လေသမားတွေသွားရောက်လုပ်ကိုင်တဲ့အချိန်မှာလည်းချိန်ချောက်တာတွေရှိပြီးအစိုးရကိုရှင်းအောင်ပြန်လည်လုပ်ပေးဖို့တောင်းဆိုထားပေမဲ့အခုချိန်ထိလာရောက်မဖြစ်ရှင်းပေးသေးဘူးလို့နန်းခင်ဆန်းဝေကစပြောပါတယ်။ကရင်ပြည်နယ်စိုက်ပျိုးရေးမွေးမြူရေးနယ်စင်မြောင်းဝန်ကြီးစောမြင့်ဦးကဒီကိစ္စကိုမတိရသေးတယ်လို့စာတင်ထားတာလဲသူစီမရဘူးလို့ပြောပါဗျ။ဒီကိစ္စနဲ့ပတ်သက်ပြီးပြန်လည်စစ်ပေးမှာဖြစ်တယ်လို့လှုပ်ခွင့်မရသေးဘူးဆိုရင်လည်းပြန်လည်ညှိနှိုင်းပေးမယ်လို့ပြောပါဗျ။ရခိုင်ပြည်ចောင်းသားတမကတခုပေါ်ပေါက်လာနိုင်ဖို့နဲ့ရခိုင်တက္ကသိုလ်ចောင်းလူចောင်းသားတွေအချင်းချင်းကူညီနိုင်ဖို့အတွက်စစ်တွေတက္ကသိုလ်မှာပထမဆုံးအကြိမ်တွဲဆောင်ဆွေးနွေးပွဲတခုပြုလုပ်ခဲ့ကြပါဗျ။ဒီရေရှာထဲမှာကြာလို့ရှိရင်ညီမတို့ဒီဒီရေချက်ထဲမှာကြာလို့ရှိရင်ညီမတို့ကအဓိကဘုံသဘောတူညီချက်ကိုထားပါတယ်ရအောင်တော့ယူသွားမယ်အဓိကရခိုင်ပြည်ចောင်းသားသမဂ္ဂတခုဖြစ်အောင်လုပ်သွားမယ်ရခိုင်ပြည်ចောင်းသားသမဂ္ဂဖြစ်လာဖို့အတွက်အခုကမဖြစ်သေးဘူးလားဆိုရင်အခုကဥဆောင်ကော်မတီအနေနဲ့သွားနေရပါတယ်ဒါပေမဲ့လည်းဒီရခိုင်တပြည်နယ်လုံးဆိုင်ရာចောင်းသားသမဂ္ဂတခုကိုလိုချင်ပါတယ်ကျောင်းသားတွေညီညွတ်မှုတစ်ခုကိုလိုချင်တယ်အဲ့ဒီအခြေအနေတွေမှာဖြစ်လာမဲ့အခက်အခဲပြဿနာတွေကိုလည်းပဲအခုကနေကြိုတင်ပြီးတော့ရင်ဆိုင်သွားမယ်လို့မျှော်လင့်ထားပါတယ်ရခိုင်ကျောင်းသားသမဂ္ဂတခုပေါ်ပေါက်လာနိုင်ဖို့နဲ့တက္ကသိုလ်ကျောင်းသားတွေရဲ့တဘောထားကိုပူပေါင်းထုတ်ပြန်နိုင်ဖို့အတွက်ရခိုင်တက္ကသိုလ်ကျောင်းသားခေါင်းဆောင်တွေစုပေါင်းပြီးစစ်တွေတက္ကသိုလ်မှာရှိတဲ့ကျောင်းသားသမဂ္ဂရုံးမှာဇွန်လ19ရက်နေ့ကနေ18ရက်နေ့အထိတွဲဆောင်ဆွေးနွေးခဲ့ကြတာပါအဲ့ဒီတွဲဆောင်ဆွေးနွေးပွဲကိုစစ်တွေတက္ကသိုလ်ကြောက်ဖြူ GTI နီးပညာတက္ကသိုလ်တန်တွဲ GTI ကွန်ပျူတာတက္ကသိုလ်တကုံတက္ကသိုလ် ASU တန်ကုတ်ကောလိပ်တို့ကကျောင်းသားကောင်းဆောင်တွေအပါအဝင်88ရခိုင်လူမှုဘဝအဖွံ့ဖြိုးတိုးတက်ရေးအဖွဲ့နဲ့စစ်တွေတက္ကသိုလ်ကကျောင်းသားသမဂ္ဂဟောင်းတွေလည်းတက်ရောက်ဆွေးနွေးခဲ့ကြပါတယ်ဒီကျောင်းသားကောင်းဆောင်တွေဟာရခိုင်ပြည်ကျောင်းသားသမဂ္ဂတခုပေါ်ပေါက်လာဖို့တခုတည်းအတွက်မဟုတ်ပဲရခိုင်ပြည်နယ်အတွင်းကနိုင်ငံရေးပညာရေးနဲ့လူမှုရေးလိုအပ်ချက်တွေကိုတထောင်တနေရာကပါဝင်ကူညီနိုင်ဖို့နဲ့ကျောင်းသားကျောင်းသူတွေရဲ့အခက်အခဲတွေကိုတစုတစုံထဲတင်ပြတောင်းဆိုနိုင်ဖို့အတွက်အခုလိုတွဲဆောင်ဆွေးနွေးခဲ့ကြတာဖြစ်တယ်လို့လည်းသိရပါပါတယ်ရှင်မ
Mu bi ne tan myu sa yan myu ne ma le ya mye lou pai kwe lat mat 39 shao yin le la twin ya shi me lo tan myu sa yan myu ne mye sin u si thana ta wan khan ga pyo ba de ywa ko le chan naw ga pyo da de 39 mya de lu de sa yin ta chat pyu su da be sa yin pyu su bi ho ga tin la ma chan naw ga di ma patu chan le patu chan le so da ko chan naw lo sa yin le pyan tai bi do ho pyan thauk bi ma bo no myan myan san san တံပြူစရဲမြို့နယ်အနင်းကျွာအနောက်ဘက်ခြမ်းရှိခလောက်ချကျွာကလေသမားတွေဟာလေယာမြေလုတ်ပိုက်ခွဲလက်မှတ်ပုံစံခုနဲ့လောက်ဆောင်ဖို့ရှောက်ထားရမှာအခက်ခဲရှိတယ်လို့လေပန်းရှင်တွေကပြောပါတယ်။အာပို့တချဲ့ပိုက်တော့တယ်။နောက်ကကြက်ကလုံးတယ်။လေလုတ်ပိုက်ခွဲလက်မှတ်ကိုကျွန်တော်တို့ရှောက်ထားတာအခုဆို3နှစ်ကျော်နေပြီ။ဒီဝါကျွေးရင်တော့4နှစ်ပြည့်တော့မယ်။ဘာကြောင့်အခုလိုကြမ်းကြနေသလဲပေါ့။လေသမားတွေကအစိုးရစီမှာပြေစာထုတ်ပြီးပုံစံခွင့်နဲ့လုပ်ထားတာ3နှစ်ကျော်နေပြီဖြစ်ပေမဲ့အခုချိန်ထိမရရှိသေးတဲ့လေသမားတွေလည်းရှိတယ်လို့သိရပါဗျ။ချင်းပြည်နယ်ဟာကမြို့ရှိဗီရိုတဲမူလတန်းကျောင်းလို့အမည်ပေးထားတဲ့ကျောင်းမှာကျောင်းဆောင်တက်ဆောက်လုပ်တာအခုထိမပြီးသေးတာကြောင့်ကျောင်းသားကျောင်းလူတွေကျောင်းတက်ရတာအခက်ကြုံနေရတယ်လို့ပြောပါဗျ။ကန်ဒီရီလောက်တကဟင်ကန်ဖာလပိုလ်ဆျန်အန်အန်ကိုက်တကအခုကြောင်းတက်နေပြီဖြစ်တယ်အခန်း၅ခန်းရှိတဲ့အထက်မှာအခန်း၃ခန်းပဲစောက်ပြီးသေးတယ်အခန်းလုံလုံးမှုမရှိသေးဘူးအဲဒါကြောင့်တခန်းမှာအတန်းနဲ့တန်းခွဲပြီးတော့ကြောင်းတက်ခိုင်းတယ်စာသင်ပေးတဲ့နေရာမှာလည်းအခက်အခဲရှိတယ်တန်းနဲ့တန်းစာသင်ပေးတဲ့အခါအတူတူထိုင်ကြတယ်ဆိုတော့စာသင်တဲ့အခါမှာစိတ်ဝင်စားမှုမရှိတော့ဘူးအဲ့လိုဖြစ်နေတဲ့အတွက်သင်ကြားရေးပိုင်းမှာအခက်အခဲဖြစ်နေတယ်ပြီးတော့အိမ်သားလည်းအခုထိမပြီးသေးတဲ့အတွက်ကလေးတွေအခက်အခဲဖြစ်နေတယ်။ရေရရှိဖို့လည်းဘာမှမလုပ်ပေးသေးဘူး။လျှက်စင်မီလည်းမသွယ်ပေးသေးဘူး။လမ်းတွေလည်းအဆင်မပြေသေးတော့ကလေးတွေသွားလာရေးမှာအခက်အခဲဖြစ်နေတယ်။2015ခုနှစ်ဟာခါမျိုးတဘောဝဘေးအန္တရာယ်ကြောင့်ပျက်စီးသွားတဲ့အတွက်ဟာခါတည့်ရွက်ွက်မှာတာဝန်ရှိသူတွေကအစားထိုးပြန်ဆောက်လုပ်ပေးတာဖြစ်ပါတယ်။အဲဒီအကြောင်းကိုဂျပန်အစိုးရကထောက်ပံ့မှုနဲ့စုထူးဆန်ကုမ္ပဏီကတာဝန်ယူဆောက်လုပ်ပေးတာဖြစ်ပါတယ်။အစစ်စစ်ကိုကြည့်ရှုအားပေးနေတဲ့မိဘဗီဒီယိုပေါင်းရှင်းလင်းချမ်းမြေ့ကြပါစေရှင်။နောက်တစ်ပတ်ဒီလိုအချိန်မှာစောင့်မျှော်ကြည့်ရှုကြဖို့တိုက်တွန်းရင်းဒီတစ်ပတ်စီစဉ်ကိုရန်နာခွင့်ပြုပါရှင်။